အာဖဂန်နစ္စတန်နဲ့မြန်မာနိုင်ငံမှာရွေးကောက်ခံအစိုးရတွေကိုဖယ်ရှားပြီးအုပ်ချုပ်နေကြတဲ့အာဏာရှင်တွေကိုတရားဝင်အစိုးရအဖြစ်နိုင်ငံတကာကအသိမှတ်မပြုသလိုနှစ်နိုင်ငံစလုံးတန်းနဲ့ချီတဲ့ပြည်သူတွေလူသားချင်းစာနာမှုဆိုင်ရာအကြက်အတဲတွေနဲ့လည်းရင်ဆိုင်နေရပါတယ်။အာဖဂန်နစ္စတန်ဆိုင်ရာကုလသမဂ္ဂမစ်ရှင်ဟာအာဖဂန်ပြည်သူတွေရဲ့အသံကိုကဘာကပုံမကြားလာအောင်ပြည်တွင်းကနေလှုပ်ဆောင်နေချိန်မှာမြန်မာအသံအမတ်ကြီးကတော့ပြည်ပကနေပဲတန်တမာရေးနီးနဲ့ချိုးပန်းဆောင်ရွက်နေပါတယ်။ဒီအကြောင်းအရာတွေကိုနန်းလောင်ကဆက်ပြောပြမှာပါ။အာဖဂန်နစ္စတန်နိုင်ငံမှာတာလီဘန်တို့ပြန်လည်အာဏာယူအုပ်ချုပ်ခဲ့တဲ့2023ခုနှစ်နောက်ပိုင်းနိုင်ငံတွင်းကတန်တမာအများစုပြန်လည်ထွက်ခွာသွားခဲ့ကြပေမဲ့လို့နာဆာအာမက်ဖရီကာရောအာဖဂန်နစ္စတန်ဆိုင်ရာကုလသမဂ္ဂမစ်ရှင်ရဲ့အကြီးအကဲအဖြစ်နဲ့ပြည်တွင်းကနေတာဝန်တွေကိုဆက်လက်ထမ်းဆောင်နေတာပါ။တာလီဘန်တွေကိုအစိုးရတရက်အဖြစ်ဘယ်တိုင်းမီကမှအသိအမှတ်မပြုသေးသလိုကုလသမဂ္ဂဆိုင်ရာအမြဲတမ်းကိုယ်စားလှယ်အဖြစ်တာလီဘန်တို့တင်သွင်းတဲ့သူကိုလည်းကုလကအသိအမှတ်မပြုပါဘူး။တာလီဘန်တို့နဲ့ဆက်သွယ်လုပ်ကိုင်ခြင်းရှိတဲ့မစ္စတာဖရီကာရောသူ့ရဲ့လုပ်ငန်းကအာဖဂန်ပြည်သူတို့ရဲ့အသံတွေကိုပိုကျဲလာအောင်လုပ်ပေးဖို့ဖြစ်တယ်လို့ပြောပါတယ်။ဟူဇူရ်အာဖဂန်ရေးဆွေးနွေးဖို့အာဖဂန်ပြည်သူတွေကိုကိုးစားပြုဖို့ဆိုတာကျွန်တော်တို့ရဲ့ဦးစားပေးလုပ်ငန်းဖြစ်ပါတယ်။အာဖဂန်ပြည်သူတွေရဲ့အကျိုးစီးပွားကိုသာကျွန်တော်တို့ကိုးစားပြုပါတယ်။အာဖဂန်ပြည်သူတွေမှာခက်ခဲတဲ့အခြေအနေတွေနဲ့ကြုံနေရတာပါကျွန်တော်တို့ရဲ့ဦးစားပေးလုပ်ငန်းကလည်းအာဖဂန်ပြည်သူတွေရဲ့အသံကိုနိုင်ငံတကာကကြားအောင်လုပ်ပေးဖို့ဖြစ်ပါတယ်အာဖဂန်နိုင်ငံတွင်ပေါ်ပေါက်နေတဲ့လူသားချင်းစာနာမှုအခြေအတဲတွေဖြေရှင်းနိုင်အောင်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေနဲ့အနီးကပ်ပူးပေါင်းဆောင်ရွက်နေပါတယ်လို့လည်းပြောပါတယ်အာဖဂန်နစ္စတန်နိုင်ငံမှာလူဦးရေရဲ့၃ပုံ၂ပုံဖြစ်တဲ့ပြည်သူ 28.3 သန်းတို့လူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့လည်းသူကပြောပါတယ်တာလီဘန်တို့ကြောင့်အာဖဂန်ပြည်သူတွေအခုလိုခက်ခဲနေတဲ့ရင်ဆိုင်နေရတယ်လို့လည်းပြစ်တင်ပြောဆိုပါတယ်။ဒါဆက်ထိုင်မခလာတူနော်ဒရစ်တာလီဘန်တို့ရဲ့မှားယွင်းတဲ့အမျိုးသားရေးမူဝါဒကြောင့်အာဖဂန်နစ္စတန်နိုင်ငံအထူးကြံဖြစ်လာသလိုပြည်သူပြည်သားတွေလည်းအထူးဒုက္ခရောက်နေကြရပါတယ်။အလားတူပဲမြန်မာနိုင်ငံမှာလည်းစစ်ကောင်စီကတင်သွင်းတဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ကိုကုလသမဂ္ဂကလက်မခံသလိုပဲ NLD ပါတီဦးဆောင်တဲ့အစိုးရလက်ထက်ကတာဝန်အနှင်းထားတဲ့ဦးကျော်မိုးထွန်းကိုပဲမြန်မာတပ်အမတ်ကြီးအဖြစ်ဆက်လက်အသိအမှတ်ပြုလက်ခံထားတာပါ။အာဖဂန်မှာလိုပဲမြန်မာပြည်သူတွေမှာလည်းအာဏာရှင်အုပ်ချုပ်မှုအောက်လူသားချင်းစာနာမှုဆိုင်ရာအချက်အတဲတွေနဲ့ရင်ဆိုင်နေကြတာပါ။ကုလသမဂ္ဂကထုတ်ပြန်ထားတဲ့စည်းမျဉ်းအရဆိုရင်တော့မြန်မာနိုင်ငံဒေသဆောင်မှာပြည်သူ18သန်းလူသားချင်းစာနာမှုအကူအညီတွေလိုအပ်နေပြီးတော့လူပေါင်း15သန်းလောက်တို့လည်းစာနာရိက္ခာမလုံလောက်မှုနဲ့ရင်ဆိုင်နေရပြီးတော့နေရစွန့်ခွာထွက်ပြေးနေရသူကတော့တစ်တရမ9သန်းဝန်းကျင်ရှိပါတယ်ဩဂုတ်လ29ရက်နေ့ကကျင်းပတဲ့ကြားကာလအမျိုးသားညညွတ်ရေးအစိုးရ NUG ရဲ့သတင်းစာရှင်းလင်းပွဲမှာဦးကျော်မိုးတွန်းကအခုလိုပြောဆိုသွားပါတယ်လူသားချင်းစာနာမှုအကူအညီပေးရေးခွင့်ပြုမှုတွေကိုလူကိုသေးစေနိုင်တဲ့စစ်လက်နဲ့တပွဲစစ်တပ်ကနေပြီးတော့အသုံးပြုနိုင်မှုပဲဖြစ်ပါတယ်ဒီလူသားချင်းစာနာမှုအကူအညီပေးလူတွေအနေနဲ့အကူအညီတွေကိုတကယ်လိုအပ်လူတွေလက်ထဲကိုရောက်ဖို့အခြေခံမူတွေနဲ့လူသားချင်းစာနာမှု principles တွေနဲ့အညီရရှိနိုင်အောင်ဆောင်ရွက်ရေးဟာလွန်စွာအရေးကြီးတယ်ဆိုတဲ့ဥစ္စာကျွန်တော်တို့ခံယူထားလို့လူတိုင်းလူတိုင်းခံယူထားတဲ့အချက်ပဲဖြစ်ပါစစ်ကောင်စီကတစဉ်အကူအညီတွေပေးနေတာဟာအစိတ်ပင်ကိုရေလောင်းသလိုဖြစ်နေတာကြောင့်လိုအပ်နေသူတွေစီအကူအညီတွေရောက်ရှိရေးတမယိုးကြနေလန့်တွေအပြင် NUG တိုင်းနာလက်နက်ကိုင်အဖွဲ့အစည်းတွေနဲ့မြေပြင်မှာတကယ်ကူညီလုပ်ကိုင်ပေးနေသူတွေအားလုံးပါဝင်တဲ့ရည်ရည်တစ်ခုတည်ထောင်ဖို့လိုတယ်လို့လည်းဦးကျော်မိုးထွန်းကပြောပါတယ်အာဖဂန်ကုလမစ်ရှင်အကြီးကဖရီကာလည်းအကြအတဲတွေပြည်လဲဖို့ဆိုရင်အားလုံးပါဝင်တဲ့အစိုးရတရားဖွဲ့စည်းတိုင်းမှာဖြစ်မယ်လို့အလားတူပြောပါတယ်။ Tozamonic Monotonin Bare Halle နိုင်ငံရေးအဖြစ်တရမရသမျှတော့အာဖဂန်ရဲ့အကြအတဲတွေပြည်လဲမှာမဟုတ်ပါဘူး။ပြည်သူလူထုရဲ့ဆန္ဒနဲ့တရားဝင်ဖွဲ့စည်းထားတဲ့အစိုးရတရားပေါ်ပေါက်လာမှဖြစ်ပါလိမ့်မယ်။ကိုလံဘီယာတက္ကသိုလ်ကျောင်းသားဟာဝတ်ခန်ရှာလမ်ကဲရိုလိုအာဖဂန်တချို့ကလည်းကုလသမဂ္ဂရဲ့မစ်ရှင်ဆိုတာကအာဖဂန်ပြည်သူပြည်သားတွေနိုင်ငံတော်အဆင့်တွေ့ဆုံဆွေးနွေးတာမျိုးအထိလှုပ်ပေးခဲ့တဲ့လို့မြင်ပါတယ်။နိုင်ငံရေးလှိလာသုံးသပ်သူတွေကတော့လူသားချင်းစာနာမှုဆိုင်ရာအချက်အတဲတွေကိုနိုင်ငံရေးနှီးလန့်တွေနဲ့တာဖြည့်ရှင်းမှဖြစ်မယ်လို့ထောက်ပြနေကြတာပါ။တာလီဘန်တို့ကတော့သူအစိုးရအဖွဲ့မှာအားလုံးပါဝင်မှုမရှိဘူးဆိုတဲ့ပြောဆိုချက်ကိုပယ်ချပြီးသူတို့ကိုအာဖဂန်နစ္စတန်ရဲ့တရားဝင်အစိုးရတရားဖြစ်နိုင်ငံတကာကအတိအမှတ်ပြုလက်ခံဖို့အဆက်မပြတ်တိုက်တွန်းတောင်းဆိုနေတာပါ။ဒါပေမဲ့လည်းနိုင်ငံတကာအတိုင်းဝိုင်းကတော့တာလီဘန်တွေကိုအစိုးရတရားအဖြစ်အတိအမှတ်ပြုရေးဆွေးနွေးတာမျိုးမလုပ်ခင်မှာအားလုံးပါဝင်တဲ့အစိုးရတရားဖွဲ့စည်းဖို့လူအခွင့်အရေးကိုလေးစားလိုက်နာဖို့အထူးသဖြင့်အမျိုးသမီးတို့ရဲ့အခွင့်အရေးကိုလေးစားဖို့ဆက်ပြီးတော့တိုက်တွန်းနေကြတာပါ။
မြန်မာနိုင်ငံမှာလည်းစစ်ကောင်စီကိုတရားဝင်အစိုးရတရားအဖြစ်ကဘာကအတိမမပြုသလိုပဲဒီမိုကရေစီရဲ့လမ်းကြောင်းပေါ်ပြင်ရအောင်နိုင်ငံတကာကပိုးပြီးတော့ဖိအားပေးတိုက်တွန်းနေကြတာဖြစ်ပါတယ်။